ကျေးဇူးတော်ရှင်ဧကမဟာပဏိတံမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်31ရက်တလ60ခုနှစ်၌ဟောကြားဆုံးမတော်မူသောသူတိမပရပိုက်ယဟန္တာဖြစ်ပုံတရားတော်အားထုတ်လိုက်တဲ့အခါကြလို့ရှိရင်မြင်တဲ့အမြင်ဟာတဲ့အမတားဖို့တန်တဲ့အမြင်လို့မှတ်ရအောင်နော်တရားဓမ္မတွေသံဃာမှာတရားထုတ်နေတဲ့အခါကြတော့ဒိဋ္ဌိစင်ပြီးမြင်တဲ့အမြင်ကိုမြင်ကြလို့ရှိရင်ဖြင့်တဲ့အပယ်လေးပါးတကားပိတ်တဲ့အမြင်လို့သိသိချာချာမှတ်တရားဓမ္မတွေတရားထုတ်တဲ့အခါကြလို့ရှိရင်ဖြင့်ဒိဋ္ဌိစင်တဲ့အမြင်ကိုမြင်လို့ရှိရင်ဖြင့်တဲ့ဒီသာသနာမှတပါးလဲသာသနာတော်မှာမရွှေ့သောကြောင့်သမတ္တနိဒာဓမ္မမဖောက်ပြန်ပဲနဲ့ခင်ဗျားတို့ဒီသာသနာတော်ထဲမှာမြဲသွားသောကြောင့်မြဲတဲ့အမြင်ဖြစ်လေသောကြောင့်လဲသောတပန်ဤအမြင်လို့မှတ်ပြီးဩတို့မြင်တဲ့အမြင်ဟာအပယ်မရောက်တဲ့အမြင်ပါလားအပယ်လေးပါလွတ်တဲ့အမြင်ပါလားလို့သေးသေးချာချာမှတ်ရမယ်။ဒါဖြင့်အပယ်လေးပါရောက်တဲ့အပယ်လေးပါမရောက်တဲ့အမြင်ကိုဓမ္မတွေကိုယ့်ကိုယ်ကိုသိချရအောင်အထုပ်ကြည့်လိုက်တဲ့အခါမှာသိပါတယ်။ဒါကြောင့်ဒီနေ့၃ရက်မြောက်ကြောင်းသင်ပါတယ်။သစ္စကပရပိုက်ကမေးလို့ဘုရားကရှင်ဘုရားသာသနာတော်မှာသောတာပန်တည်တဲ့ပုဂ္ဂိုလ်များဤအမြင်ဟာဘယ်လိုမြင်မှသာလဲအမြင်မှန်ရပါတည်းဒါကြောင့်ရှင်မယသာသနာမှတပါမထွက်တဲ့ပုဂ္ဂိုလ်တွေကဘယ်လိုမြင်မှန်ရလို့သာသနာတော်မှမရှိပြောင်းပဲနဲ့နေကြပါတည်းဆိုတော့ဘုရားကသောတာပန်အမြင်ကိုထုတ်ပြတယ်သောတာပန်အမြင်ကိုထုတ်ပြတော့ဘိက္ခုတက္ကရာမတွေအထုပ်ကြိုက်တဲ့အခါကျတော့အင်းဘယ်လေးကြည့်လိုက်ကြည့်လိုက်ဖြစ်တယ်နဲ့ပြတာပဲတွေ့နေတာအာထုတ်တဲ့အချိန်ပေါ့ဗျာအဲဒီကဲလို့အာထုတ်တဲ့အချိန်ခန္ဓာညာလဲလဲဖြစ်တယ်နဲ့ပြတာမြင်ပေးညာလဲလဲဖြစ်တယ်နဲ့ပြတာပဲမြင်လို့ရှိရင်ဖြင့်ဩတို့သာသနာတော်မှာခိုင်မြဲတဲ့အမြင်တော့ရသွားပြီဒါသောတာပန်တို့အမြင်ပဲဘယ်လိုလှုပ်ချောက်ချာချာဒါကုတ်ပေါ်တင်ပြီးဒီဝါရမကောင်းတဲ့ ਈ ဝါရယူပါဆိုညာဆိုလဲသူအသက်သာသိခံတော့လည်းမယူတော့ဘူးဒီမြင်မြင်တဲ့ပုဂ္ဂိုလ်ကဘာကြောင့်ဒီမြင်ဒီအမြဲတမ်းမြင်တဲ့အမြင်လို့ဆိုရတော့လို့ဆိုတော့မဖောက်ပြန်တော့အားဖြင့်မနဲ့မရပြီးသားပုဂ္ဂိုလ်ဤအမြင်တွေဖြစ်နေလို့တကယ်ကြီးသိချရတယ်ဒါကြောင့်တရားဓမ္မတွေ၃ရက်ရှိအောင်ဒီအမြင်ကိုပြောနေတယ်လို့မှတ်ရနော်ဥမာမှာဘုန်းကြီးကတန်ခံလို့ဘုန်းကြီးရွတ်လိုက်အတန်ရွတ်လိုက်တကယ်ဓမ္မတွေညာနားထဲမှာတန်ခံဆိုတဲ့အတန်ကိုကြားတဲ့စိတ်လည်းပေါ်မှာကြားတဲ့ရုပ်ကလေးလည်းရှိလို့ပေါ်တာကြားတဲ့စိတ်နဲ့ကြားတဲ့ရုပ်ပေါ်တာနဲ့တကယ်ကြွယ်တို့တကယ်သစ်တို့ကကြားရုပ်ကြားနာပေါ်တယ်လို့မသိဘူးသိတဲ့ပုဂ္ဂိုလ်ကြားတော့ကြားရုပ်ကမရှိကြားနာကမရှိလို့ကြားသေးရဲ့ဒါပြန်ဒီရှင်တဲ့ဘက်ကမှာကြာရုပ်ကြာရတဲ့ရုပ်ကြာရတဲ့စိတ်ကလေးနှစ်ခုနားထဲမှာပေါ်ပြီးဒီကရနေတာနဲ့ဒကာကျော်ဒကာသစ်တို့ဒီကဘုတန်ခံလို့ရွတ်လိုက်လို့ရှင်ပဲဒီကကြာရတဲ့စိတ်ကလေးနဲ့ကြာရတဲ့ရုပ်ကလေးဟာဒကာနဲ့ပေါ်လာအင်းဒါဒီဒကာကျော်တယောက်ဒကာသစ်တယောက်လို့ဆိုရင်တော့လွဲပါဒါကြာရတဲ့နိုင်ရုပ်ကလေးတတ္တဝသန္တမှာနိုင်ရုပ်ပဲပေါ်တာကိုပြတ်တော်လည်းမလူပြတ်မှာပါနိုင်ရုပ်ပဲပြတ်တာပဲဆိုတော့ဩကြားတယ်ဆိုကြားတဲ့နံလေးကြားတဲ့ရုပ်လေးရောကြားလည်းကြားပြီပြက်လည်းပြတ်တာပဲကိုလို့ကိုဉာဏ်နဲ့မှာဥပဒနာထိုင်တဲ့ခန္ဓာဖြစ်စေမထိုင်မဲနဲ့လမ်းမကြားတာတွေနှလုံးသွင်းရဖြစ်စေဩကြားတဲ့နိုင်ရုပ်လေးပေါ်ပြီးကြားတဲ့နိုင်ရုပ်လေးဒီနားထဲမှာပဲချုပ်ပြောက်သွားတော့တာပဲဆိုတော့ဥစ္စာတရားဓမ္မတွေမြင်နေရမှာနော်
ปรมังลูกขุนเนี่ยย่อไล่เปลี่ยนได้ไอ้คาจะเลยชื่อเนี่ยตะกะธรรมฤาจารณนายุบ่ปอบิริกาละจารณนายุชุบปิริกาละมาเค้าเนี่ยรู้ตันนามายุตตนายุบก็ไม่ปอบิริกาอ๋อจารณนายุก็ยังชุบเปี่ยวกว่ายุตตนายุเนี่ยย่อหนีเลยลูกไม่สนนะเออบรรดุเมียจาย ဘုရားမြတ်ရုပ်ပါလိမလဲလို့ကိုယ်ပိုင်ညာနဲ့ကိုယ်တိုင်းစစ်ဆေးလိုက်တဲ့အခါကျတော့ကြားရတယ်နာယုတ်ယွတ်တာကတော့နာယုတ်ပဲလို့ဒီလိုကြရမှရင်ညာနဲ့မှပုဂ္ဂိုလ်တ္တဝါပြောက်ပြီးကြလားငါသူတွေပြောက်ပြီးကြလားနာယုတ်ကကြားတယ်နာယုတ်ကယွတ်ဆိုတယ်လို့ညာနဲ့ကြည့်လိုက်တဲ့အခါအော်သူတို့နှစ်ခုလိုကြီးအလုတ်ကြည့်ပါပဲလားလို့ဆိုတော့ ပုဂ္ဂိုလ်အလုတ်တတ္တဝါအလုတ်ယောက်ျားအလုတ်မိန်းမအလုတ်ဆိုတာတွေရှိသေးတယ်။ရှိပါဘူး။အဲ့ဒီမှာဒိဋ္ဌိကွာသွားတယ်။ဒိဋ္ဌိကွာတဲ့အလုတ်ဟာဒီလုတ်ပါလားလို့ဆိုတဲ့ဥစ္စာတကယ်ဓမ္မတွေနှလုံးသွင်းလိုက်ခါလဲပေါ်လာ။ခုလိုဆရာဘုန်းကြီးကလည်းဟောထားပြန်တော့မရသေးတဲ့ပုဂ္ဂိုလ်များအတွက်မှာလဲအော်ဒါနိုင်ယုတ်အသက်ပေါ်ပြီ။နိုင်ယုတ်နိုင်ယုတ်အသက်ပေါ်ပြီးချု
ပရမလို့ဘုန်းကြီးရွတ်လိုက်တဲ့အခါကြားတဲ့နာယုတ်ဒကာဓမ္မတွေနားထဲမပေါ်ဘူးပြီးတော့ဒကာဓမ္မတွေကပရမလို့ပဲကိုယ်တိုင်ကောမရွတ်ကြရွတ်တဲ့အခါကြားလို့ရှိရင်လေမိသူကများရွတ်ဖတ်နေပါလိမ့်မလို့မေးလို့ရှိရင်ဖြင့်နာငါခိုင်းရုပ်ဖြစ်တာနာငါဘာလုံးလို့မေးတဲ့ရွတ်အောင်အထုတ်တဲ့နံကြောင်းရွတ်ဖွယ်ရအတန်ဖြစ်တယ်ရွတ်ဖွယ်ရအထုတ်တဲ့စိတ်ကြောင်းရွတ်တဲ့အတန်ရုပ်ဖြစ်တယ်အဲ့တော့နာယုတ်အလုတ်ဆိုလို့ရှိရင်လွယ်ပါ့မလွယ်ပါဘူး။ဩော်ဒီလိုတရားဓမ္မတွေကကြားလို့ကြားဘူးထားတဲ့ဆရာကောင်းစီကကိုယ်ကိုယ်တိုင်ရွတ်ကြည့်ရတော့ဩော်ဒါနာယုတ်ဤအလုတ်ပဲရွတ်ဆိုတာလည်းငါသူတို့ယောက်ျားတို့ကရွတ်ဆိုနေတာမဟုတ်ပါလား။နာယုတ်ကရွတ်ဆိုနေတာပါလား။ပရဏံလို့ရွတ်နေတာလေဆိုတော့တကယ်ကြီးပုဂ္ဂိုလ်တ attva ကင်းသွား။မကင်းဘူးလား။ကင်းပါဘူး။ဒါဒိဋ္ဌိကွာနေတာ။ကိစ္ဆာမိလို့တခါလောက်ပြန်တဲ့ခါကြလို့ရှင်ဘုန်းကြီးကကိစ္ဆာမိလို့ရွတ်လိုက်ပြန်တော့တကယ်ဓမ္မရင်ကြားယူကြမ်းတာပေါ်ပြန်တာတကယ်ကိစ္ဆာမိလို့လိုက်လိုက်ပြန်တော့လေခေါင်းကကြားယူကြမ်းတာချုပ်ပြီးတကလားရွတ်ဆိုတဲ့ယုံနဲ့ရွတ်ဆိုတဲ့နာပေါ်ပြန်တာနာယုတ်တွေကတခုချုပ်ပြီးတခုဖြစ်လိုက်တခုချုပ်ပြီးတခုဖြစ်လိုက်တခုချုပ်ပြီးတခုဖြစ်လိုက်ဆိုတော့ဩော်ဒီနေ့လုံးကဘာရင်းများဖြစ်ဘာရမီချုပ်နေကြပါလိမ့်မတော်လို့မေးရင်မနဲ့ဖြေကြပါနာယုတ်ဖြစ်နာယုတ်ချုပ်နေတာပဲဆိုတာဖြင့်ဉာဏ်ကြီးမလိုတော့နို့တသမယာလုံးနဲ့ဘာရမီဖြစ်ခဲ့လို့ဘာရမီသိခဲ့ပါလိမ့်မတော်လို့မေးကြတော့လူသေးလားနာယုတ်ဖြစ်ပြီနာယုတ်ဖြစ်နာယုတ်ချုပ်ခဲ့တာကြီးပဲရှိတော့ဩအတိတ်ပြန်ကြည့်လဲနာယုတ်ဖြစ်ပြက်ပဲပစ္စုပန်မှာလောက်ကင်နေတယ်ဒီကြည့်ပြန်တော့မရှိဘူးဗျာ။အော်နောက်နိဗ္ဗာန်မရသေးလို့ရှိရင်လည်းငါဘာဖြစ်ဥမာတော့ဆိုတော့ဝိဇိကိစ္စတွေကိုလာသည်။မှန်ပါဘူး။ဗာရင်များဖြစ်မဲ့သင်ကြ။မရှိဘူးဗျာ။နိုင်ုပ်ဖြစ်ရင်နိုင်ုပ်ပြတ်မှာပဲလာမှာပဲ။ဆိုတော့ဒီသိဒီကာရမတို့ဒိဋ္ဌိလည်းကွာဝိဇိကိစ္စလည်းကျင်းတဲ့သည်။မှန်ပါဘူး။ဘယ်လိုဆိုကြပါ့မလဲ။ဒိဋ္ဌိလည်းกว่าวิริยกิจจาလည်းกินเนี่ยติဖြင့်နေတော့ဩဒါဘ누구ကဘာပြောပြောတရားဓမ္မတွေကအင်းယောက်ျားတွေကစကားများကြီးကြတယ်မိန်းမတွေကစကားပေါ်လိုက်ကြတာအစွတ်ရှိနေတယ်သူများပြောလို့သာဩသူတို့ပြောထုံးစံတင်ပြောကြတာကိုစဉ်းစားကြတော့ဖြင့်အင်းနာယုကပြောနေတာပဲဆိုတာဟာကိုညာနေတော့ဖြင့်တန်တရားမရှိပါဘူးပေါ့အဲ့ဒါတန်တရားမရှိဘူးဆိုတော့တန်တရားဝิริยกิจဝိသိကိစ္စမရှိတာတောတပံပဲ။နာယုတ်တခုဖြစ်ပြီနာယုတ်တခုနာယုတ်တခုဖြစ်ပြီနာယုတ်တခုပြတ်ပါတယ်လို့သိတာကဒိဋ္ဌိပြုတ်တယ်။အင်းရပ္ပမိတ်မရိနောက်တုန်းကလည်းဒီနာယုတ်ဖြစ်နာယုတ်ပြတ်ခဲ့တယ်ယခုလည်းနာယုတ်တွေနဲ့ပဲပြောဆိုနေကြတယ်။အင်းနောက်လည်းနိဗ္ဗာန်မရသေးနာယုတ်ပဲပေါ်မှာပဲ။ဒီလိုသိပြီးဒီကလာနေပြန်တော့လေအင်းဘာမှသံသေးရမရှိတော့ဘူး။
ငါဘာဖြစ်ဦးမှာတော့လည်းတန်လျာမရှိဘူးငါဘာဖြစ်ခဲ့ပါလိမ့်မလဲဘောယခုကငါဘာပါလိမ့်မလဲဘောမရှိတော့ဝိသေကိစ္စတော့သိင်းအဲ့ဒီကဲတော့တရားဓမ္မတွေညာထဲမှာရှုပြီးဒီကလာနေတဲ့အချိန်မှာဩအရင်ဖြစ်ပြလည်းနန်းရုပ်ပဲနောက်ဖြစ်ပြလည်းနန်းရုပ်ပဲအာနန္ဒရုပ်တွေသာပြည့်နေတာပဲနန္ဒရုပ်တွေသာစားထုံးနေတာပဲလို့ဒကာကျော်ဒကာသေးဒကာအောင်တို့သိကြမှာပေါ့ဗျာထိုကဲ့သို့သိတဲ့ပုဂ္ဂိုလ်ဟာဖြင့်ဒိဋ္ဌိလည်းစင်၍ဝိသေကိစ္စလည်းကင်းပါတယ်ဆိုတာမှတ်ပါအဲ့ဒီလိုကင်းပြီးစင်ပြီးသားပုဂ္ဂိုလ်တွေကြလာတော့ဒကာဓမ္မတို့ဘုရားသာသနာမှတစ်ပါးတခြားသောသာသနာလည်းမကူးတော့ဘာဖြစ်လို့မကူးရတော့ဆိုလို့ရှိရင်တဲ့အဖြစ်မဲ့ချက်ကိုရပြီးနိဗ္ဗာန်ကူးမဲ့ပုဂ္ဂိုလ်သာဖြစ်နေသောကြောင့်အောက်မဲ့ကလည်းပိုင်းအဖြစ်မဲ့ချက်ကိုလည်းသွားရမှာကသေချာပြီးသားဖြစ်နေတဲ့အတွက်ဘယ်သာသနာမှမရှိဘူးဓမ္မအစ်စ်ပဲဆိုတဲ့ဥစ္စာကသူဟာသူတန်လျာကင်းပြီးတစ်ထစ်ချက်ဆုံးဖြတ်ချက်ချထားပြီးသားဖြစ်တဲ့အတွက်ဘုန်းကြီးတို့ကဓမ္မတွေမှာဒါသောတာပန်တို့အမြန်အမြန်ညာလို့သေချာမှတ်ပါသဘောကျဒါဖြင့်ဒကာဓမ္မတို့ရှုလိုက်တဲ့အခါမှာဒီနာမ်ရှုတဲ့ပုဂ္ဂိုလ်ကလည်းနာမ်ဖြစ်ဖြစ်ရှိပါပဲ။နောက်ဘကပေါ်လာတာလဲ။နာမ်ဖြစ်တာပဲ။နောက်ဘကပြတ်သွားတာလဲ။နာမ်ဖြစ်တာပဲ။နာမ်ဆိုတဲ့စိတ်ဓမ္မဝေဒနာဓမ္မတွေပြတ်တာပဲလို့ဒီလိုပဲသိသိပြီးနေကြလို့ရှိရင်ဖြင့်တဲ့ဒိဋ္ဌိကကွာဝေရိကိစ္စကကင်းဆိုတော့သရဝပါရိစ္စဝိပ္ပမုတ်တော့သရဝပါရိစ္စ၄ပါးတော့ပယ်တော့မှာလေဝိပ္ပမုတ်တော့လွတ်ဤဆိုတော့ဩလွတ်ပင်မှာပဲဒကာဓမ္မတို့ဒိဋ္ဌိဝိသေကိစ္စရှိမှအပယ်ကြရတာဒိဋ္ဌိဝိသေကိစ္စမရှိဘဲနဲ့အပယ်ကြတယ်လို့ပဲတရားမှမရှိဘူးအဲ့ဒါဒိဋ္ဌိဝိသေကိစ္စကင်းနေတဲ့ပုဂ္ဂိုလ်ဟာဒီမြင်မြင်နေလို့ရှိရင်ဒိဋ္ဌိဝိသေကိစ္စကင်းတဲ့အမြင်ဖြစ်လေတော့ကြောင့်တဲ့သာသနာတော်မဒီသာသနာမှတပါးဒီဘုရားသာသနာမှတပါးဖြေရုဖြေအောင်ဖြစ်တဲ့သာသနာပဲကူးပါဆိုလို့ကောမကူးဘူးတဲ့ဘာကြောင့်လဲဆိုတော့သူအမြင်မှမြဲသွားတယ်တပါးကြအမြင်မှမြဲသွားတဲ့တွေ့တဲ့အချက်မဲ့သာသူတက်တော်မယ်တဲ့တကယ်ကြီးဘယ်မှမသွားတော့ဘူးအချက်မဲ့ချက်ပေါ်ရတာသူသည်ကျက်သွားတော့မှာပဲတဲ့ဘယ်မှပြောင်းရင်ရွှေ့ခြင်းရွေလျားခြင်းအလုံးချောက်ချခြင်းဆိုတာတွေလုံးဝမရှိပါဘူးအဲ့ဒါကြောင့်ဒကာဓမ္မတွေဒီအမြင်ကိုဖြင့်မရောက်သေးတဲ့ပုဂ္ဂိုလ်ကရောက်အောင်လုပ်ပါရောက်သေးတဲ့ပုဂ္ဂိုလ်ကဝါမြောက်ပါမရောက်သေးတဲ့ပုဂ္ဂိုလ်ကအရောက်သေးတဲ့ပုဂ္ဂိုလ်ကဝါမြောက်နေရမှာပဲတို့တော့ဘယ်လေးပါးတကားပြိပြီးလေဘာမှကြီးစရာမရှိတော့ဘူးဆိုရဲဥစ္စာဖြင့်တခါကျသုချက်လက်ချမှတ်ပြီ။မှန်ပါပါဗျာ။ဒါဘုန်းကြီးကတရားဓမ္မတွေအားရှိအောင်လို့ရှင်းပြပြောရလားဆိုတော့တိစ္ဆကပြပိုက်ကမေးလို့ရှင်ဘုရားသာသနာတော်မှာရောက်တဲ့ပုဂ္ဂိုလ်တွေမရွေ့မရှားတာဘယ်နဲ့ကြောင့်တခြားသောသာသနာတော်တို့ရွှေ့ပြောင်းခြင်းရွေ့ရှားခြင်းမရှိတာပြောစမ်းပါဦးကွာဆို။အိုးဒီအမြင်တွေရနေပြီကွာ။ရှင်းမလား။ရှင်းပါဗျာ။ရှင်ဘုရားသာသနာတော်ကသာသနာတော်ရန်နေဖြစ်စီဒကာရမတွေဖြစ်စီဘုဒ္ဓိဋ္ဌိသာသနာဘက်ကမပြောင်းမဲမရှိဘဲနေတဲ့ပုဂ္ဂိုလ်တွေကဘာဖြစ်လို့တုံးလို့ဆိုတော့သူမေးပုံနဲ့အမှန်တန်ကြွက်ကြတယ်မှတ်ပါအဲ့ဒါဒီမေးပုံကြွက်ကြတဲ့အချိန်ဘုရားကဒီအမြင်ရထားလို့နာယုတ်တာဖြစ်ပြီးနာယုတ်ပြတ်တာပဲနောက်ကပေါ်လာလဲနာယုတ်ဖြစ်တာပဲနောက်ကပြတ်အခုပြီးတော့ပြတ်တာလဲနာယုတ်ပြတ်တာပဲအစရှိရင်လေဤဒီမျိုးသိပြီးဒီကရာနေတဲ့အသိအဖြစ်ကွာတိသာသနာကဘယ်ရွှေ့တော်မလဲတဲ့ဒီသိသိတဲ့ပုဂ္ဂိုလ်ဘယ်တော့မှမရွှေ့သေးဘူးတဲ့သဘောကျဒါဖြင့်ဒီသိမှမရောက်သေးတဲ့ပုဂ္ဂိုလ်ဟာဖြင့်သိသွားရမှာစိုးရိမ်ရကောင်းမယ်ဥပမာပြောကြပါစေဒီဘုရားကတက်သိသွားတဲ့တက်တိုင်းနေလို့ဟုတ်လားနောက်နေဒီကခရိယံဝန်နဲ့ရောက်သွားရင်အမင်းတော်လိုက်ကောင်းမမေရင်ဝန်ကောင်းတဲ့ကိုပြိသိရင်နေရတယ်မမေရင်ယူလိုက်ကောင်းပါဘုရားဒီတိမပါသေးတဲ့ပုဂ္ဂိုလ်အဖြစ်သာသနာပြောင်းနေဦးမယ်ဘုရားဒီတိရပြီးတဲ့ပုဂ္ဂိုလ်ကဖြင့်တစ်ထစ်ကြတာမှတ်ပါတော့တဲ့ဒကာဓမ္မတို့ဘယ်ထကာလမှမပြောင်းတော့ဘုရားဒါကြောင့်ဓမ္မတန်ဒီပါဠိတော်နဲ့ကိုးကပြရတဲ့သမတ္တနိဒာဓမ္မမဖောက်ပြန်ဘဲနဲ့မြဲသွားပဲတဲ့ဒီသာသနာမှာမြဲသွားပြီ
ဘယ်မှမပြောင်းတော့ဘူးလေဒီကနေသူအထက်နိဗ္ဗာန်သာတက်တော့မှာလေဘယ်မှမပြောင်းတော့ဘူးလေမှန်ပါဗျာသဘောပါလားမှန်ပါဗျာဒါပြန်ဓမ္မတွေယနေ့တိုက်တွန်းတာဖြင့်မရသေးတဲ့ပုဂ္ဂိုလ်ကဒီမြန်မရရအောင်လုပ်ရလိမ့်မယ်မှန်ပါဗျာရပြီးတဲ့ပုဂ္ဂိုလ်ကဝမ်းမြောက်ကြရလိမ့်မယ်ဆိုတာသေသေးချာမှတ်ရမယ်မှန်ပါဗျာမရသေးတဲ့ပုဂ္ဂိုလ်ကရပြီးတဲ့ပုဂ္ဂိုလ်ကဝမ်းမြောက်ရမှာပဲဆိုတော့ဒကာကျွယ်တို့ဒကာသစ်တို့ဒကာအောင်တို့ရပြီးတာမရသေးတာဆိုတော့ကိုဟာကိုအသိဆုံးပေါ့ဗျာကိုယ်ဟာကိုအသိဆုံးဆိုတော့အဲရအောင်လုပ်မယ်ဆိုတဲ့အခဲပေါ်ရတယ်ကိုကိုတောင်းမယ်ဟာဝမ်းမြောက်ပြီဆိုတာလဲကိုပိုင်ထားလို့ဝမ်းမြောက်တာအဲ့ဒါကြောင့်ဒကာရမတို့ဒိဋ္ဌိဝိဇိကိစ္စပြုတ်ရင်သောတာပန်တည်တာပဲဆိုတဲ့ဥစ္စာလဲဒီမြင်မှန်ကိုသာရှုလိုက်တယ်မြင်တယ်လို့ရှိရင်ဖြင့်အဲဒိဋ္ဌိပြုတ်ဝိဇိကိစ္စပြုတ်တဲ့အမြင်ကိုဗျာနာယောဖြစ်နာယောပြတ်တာသာမြင်တယ်မနံဖြစ်နံပြတ်တာသာမြင်မယ်ယုတ်ပြည့်ယုတ်ပြည့်တာပဲယုတ်ရှုနေတဲ့အခါမြင်နေကြတယ်ဖြစ်ပြည့်နေတာမြင်နေကြတယ်ဒုက္ခသစ္စာသာရှိတယ်ဤကဲ့သို့ဒကာရမတွေညံနေမှာဖြင့်ဒိဋ္ဌိဝိဇိကိစ္စမရှိဘဲနဲ့ဆုံးဖြတ်ချက်ချပေးတဲ့ကလာအမြင်မှန်ရနေတဲ့ပုဂ္ဂိုလ်ဖြင့်တမာကပန်ကန္တာဒိဋ္ဌိကမြင်တာမက်ကတမာဒိဋ္ဌိဖြစ်နေပြီသဘောကျတမာကပန်ကန္တာဒိဋ္ဌိကမြင်တာဆိုတော့တမာဒိဋ္ဌိဖြစ်နေသမထေရီဆိုတော့မညံပဲသဘောပါကြကောင်းပြီဒါဖြင့်ဒီပြောကိုသာသနာတော်မယူရှာတဲ့အမြင်ဆိုတဲ့ဥစ္စာဖြင့်ယနေ့သုံးရမြောက်ပြောတာသာသနာတော်မှမရှိမပြောင်းပဲနဲ့မြင်တဲ့အမြင်ဟာဘယ်ချိန်မှဥပဒနာရှိလိုက်ရှိလိုက်အရှင်းနဲ့အပြက်ကိုသာမြင်တဲ့အမြင်ဒီသာသနာတော်မှမယူရှာတဲ့အမြင်ပဲသာသနာမပြောင်းမရွှေ့နိုင်တဲ့အမြင်ပဲအမေမအဖေမမရောက်ရတဲ့အမြင်ပဲအသေးလေးပါမရောက်တဲ့အမြင်ပဲဒါသေးသေးချာချာမှတ်ပါသဘောပါကြဒါဖြင့်ငယ်ကျဲဒီပြန်နောက်ထာဒါရှိထားဖို့တည်းကြီးကြီးဒီပြန်နောက်ထားပြီဒါရှိထားပါဆိုတာဘုန်းကြီးတရားဓမ္မတွေကိုတဲ့အထူးတလဲပဲဒကာအောင်တို့တိုက်တွန်းတယ်နော်ဒါကြောင့်တလေကရောက်စနေကပဲပြောပါတယ်ဓမ္မတို့မွေးခိုင်းတာအရင်ကူပါစီးပွားနောက်မှရှားပါဆိုတဲ့ဥစ္စာများတွေကကျွဲသူကအပယ်ချရတဲ့ဒိဋ္ဌိဝိဇိကိစ္စဘူးဗျအဲ့တော့သူစင်အောင်လုပ်ပြီးတော့မှသူစင်အောင်လုပ်ပြီးတော့မှခင်ဗျားတို့တာယသမီးစီးပွားရေးလိုက်နေတော့ဩစိတ်ချလက်ချလောက်ရတဲ့ပုံကိုယ်တွေဖြစ်နေသောကြောင့်ကြောက်လန့်ရင်ကင်းပြီးဒီကလာနေတော့အပယ်စိတ်ချရတဲ့ပုဂ္ဂိုလ်ဒုတိယဖြစ်ပြီးနေတော့လုံးကျင်လာလောက်တော့ဒကာကျော်ကိစ္စမရှိတော့မှန်ပါဗျာငွေကိန်းနာကပြောက်သွားမှန်ပါဗျာဒိဋ္ဌိဝိသေသရီတော့ငွေကိန်းနာကပြောက်သွားတဲ့အခါကျတော့အပေစိတ်ချရမှန်ပါဗျာ၆ဌာနမရောက်ကောင်းတဲ့၆ဌာနတွေလည်းစိတ်ချရမှန်ပါဗျာမှာသုံးပြည့်ချပေးတာဘုရားရှိဘုရားကသစ္စကပရပိုက်ကပေးလို့ဘုရားကသာသနာမပြောင်းရွှေ့တဲ့အမြင်ကိုပြောစမ်းပါဆိုတော့စင်စစ်တက်ရိုက်ပြောပါဆိုတော့သောတာပန်အမြင်ပြောစမ်းပါလို့ပြောတာရိပ်မိကြဘုရုအမြင်ပြောစမ်းပါသောတာပန်အမြင်များသောတာပန်ဆိုတော့မြဲတော်တော်အဲ့ဒီမြဲတဲ့ပုဂ္ဂိုလ်ဤသာသနာတော်မှဘယ်သာသနာမှမရွှေ့အမေပြောင်းပြောင်းဖေးပြောင်းပြောင်းခန္ဓာဘဝရှိလို့ပဲပြောင်းပြောင်းသူကပြမိစ္ဆာဒိဋ္ဌိယူတော့မယူတော့ဒိဋ္ဌိနဲ့ဝိသေသဆွန်မိသားပုဂ္ဂိုလ်ဒီဘဝမြင်ထားလို့ကောင်းပြီဒါဖြင့်ဒကာဓမ္မတို့ဩဒီမြင်မှန်ကိုဖြင့်မရသေးတဲ့ပုဂ္ဂိုလ်ရောင်းကြိုးစားဖို့ရတို့တောင်းဝန်ရှိသေးတယ်။ရပြီးတဲ့ပုဂ္ဂိုလ်ဖြင့်တို့ဖြင့်ဝမ်းမြောက်လို့မဆုံးဖြစ်ရတာပဲလို့သုံးဖြတ်ချက်သာချပါ။ဒါဘယ်သူမှမဲနေဖို့မလိုတော့ဘူး။အရာကသစ္စကပရပိုက်ကသာသနာတော်မှာမြဲဖို့သောတပန်ဒီလို့အမြင်မြဲဖို့သောတာပန်တို့ဉာဏ်ပုံကိုဘယ်မျက်လုံးတက်တက်ပြီးကြည့်လို့ဘယ်လိုမြင်လဲဘယ်လိုမြင်လို့ဒီသာသနာတော်မှမရွှေ့တယ်ဆိုတာဒိဋ္ဌိရှိရင်ရွှေ့တယ်လို့မေးတာမှန်ပါဘူးခုတော့ဒိဋ္ဌိမရှိတဲ့ပုဂ္ဂိုလ်တွေကြတော့ဖုံသွန်းတို့ဟုံသွန်းတို့ဆိုတာလာသေးရဲ့မှန်ပါဘူးအဲမလာတော့ဘူးတဲ့အဲ့ဒီမလာတဲ့အမြင်ကဖြင့်အခုပြောပြီးသားဖြစ်တဲ့အဲနာယုတ်ဖြစ်နာယုတ်ပြတ်တာမြင်တဲ့အမြင်တွေဟာဖြင့်ကသံတရားလုံးကလည်းဒီဟာဖြစ်ခဲ့တယ်ပြက်ခဲ့တယ်ယခုလည်းဒါဖြစ်ဆက်ပြက်ဆက်
Now neighbor may I really naive, now be my mother. Why are you jamming my pissy? I said, God, the movie this and I see Yazo, eh? Go yam and Pramada this and I got naked, Michigan. The robot. Come here again. Demiango, Sinjavi, Sujaba. Demian Sinjavi, Sujaba, the guy dressed in the love bar. Come here, Demian, you never go, me am hard. They are Malamacho. We are Malamajaku, Naya Malamajaku. When I realize I don't say anything, but I eat so much. Saranagarore, so mago, a computer, maybe the Piazana, so mago, a computer, be Jinjan in the Bogovia. We get a dangadore. They know we get so. They know we get so, sir, a Poku Shilila, Yogia Shilila, Yogia Yonida, Mimaga Yonida, Lassura Rile. And the car, who can be Lumio Bobby, the Dijan Simularo? Lavaum. Now you got your son in there. Now you may be a lot of me, your son named who? Gavishima. The Waja. They know we get a wicked dagger daughter. Oh, yeah, didn't embed it. Wicked dagger dagger, yeah, didn't in there, the car. The guy I'm married, but I'm a bit of a good that was so that again. I feel that she's a boy again. She's no one, my dear Babu. She's a rebel goa, the movie is an again, the Mozart, Roshima, but the Gera, Mashiva, who surrounds her, but who are Nian and Duam Shiva Canada? The Carriers and Indian Arab, a year and a young genie or a vessel of Malaga, yeah? Without it, a bad door, the Garamaru, Yada Budanian, the Gayari, where they are Malamaja, who are Malamaja, Naya Malamaja. A very well at the city, and Chelsea, no one machine. Dulu amian amian dah ada buku, jauh lagi malah aku. Apa rasa sih orang? Tumian dia ada lah, hoja amian amian pemu kau yang bawa, tawa ya pihak si deh, asal si ni mama kau kere, asal si ni neb tuanya doler. Sekarang malu, tumian dia dah jari abu riba mau bau, mau bau kau amian dah. Amin bangga, asyik sih bidikala, niror eh, serap sih. Turba biasa jari, kumpai nenek swani tadi sih. Yang kau mungkin kau, kiri kiri saja mida aku. Tumia biasa jari yang serak ada kuat dan dia sih ni, tumia biasa jari, hou cuma ya serak, tumia je cari, cari dia. Di lo kura mian dah lepo kuat orang, tuka bi dari be, si dia bawa, lo kaji dia mah, bawa mesi bawa. Lepaja. Doga yirin bahasi ni. Bahasi bu doga bisa dahi. Dibin bahasi di. Elu ye dini. Sini lo. Doga yirin bahasi ni kong di lu. Labirka nabirka mbari. Bimabirka mbari. Asa sini. Belu bella birka la. Biyo ho birka la. Tiyanuri la nyato le. Cudu. Dekara mali ya. Narama. Bena sini. Dero mire khajarama. Kori usari. Adesi ini, adelang dia yang dah besar, boleh, boleh aula. Adesi ini, era rejaro, enaji lo dah jaran, tapoga jari ya, tapoga macam aku kajuaya juga. Aje nunggu aro di lo, apa dia dia, pada bahmian ne, bahmian ni nunggu aro. Or, kan, bahmian macam aja, eri dia ni le, entau dia boleh, so. Doga desa mian dengan orang ada hari lain. Jodih sudah alam ni lain ni. Di ni ada doga desa mati ro. Puja mana doga desa tu tu di dia. Di kapsi dia mati ro. Huga kapsi ko. Di kapsi dia doga desa mati ro. Huga kapsi dia doga desa ala tu mati ro. Di ni agak sedih mana dia ni. Huga ha nabi sama dia. Kau ni sama ye. Surau sari lajan lapalik. Rajin lah balik. Dari juga payah bule nyamasilu, gaunu mayam. Terbaca. Aku rasa juga juga sudah payah bule kerana juga juga kudo ada pokok niaga. Bajen jilai jilai sah jilai juga bisa dibetui. Hari pokok ni ada suaja, juaja, piangja, leja, itu tuh masilu. Si dia. Macam mana sih kemarau? Nabi ajaran dia ada kepada orang yang kaum apa dia ni ada le, kenapa nak remah? Kau pun mayat kau.
ရောက်သေးရဲ့ဩရိစ္ဆာတွေကလို့ဆင်အလောင်းလေးပြပြီးလို့အလောင်းကြီးရကိုလောက်ရပြန်တာလောက်တဲ့အလုပ်မျိုးပဲဆိုတော့သစ္စာသမားကသိမသိဘူးလားသိတော့ရိစ္ဆာတွေကအင်းဒါသံဃာလေကြောင့်မှောက်ကြောင့်မှားကြောင့်ဒီပဲလို့ဒကာကြီးကကိုယ့်ဟာကိုယ်ကိုဆုံးပြည့်ချက်ချတယ်နားလေတော့ဝင်သေးရဲ့မဝင်တော့ဘူးတဲ့အဲ့ဒါကိုယ်ကခொနဲ့ကဒုက္ခဖြစ်ဒုက္ခပြတ်တာလေးညံထဲမှာစူးစိုက်စိုက်မြင်မိတဲ့ပုဂ္ဂိုလ်ကခொနဲ့ကဒနာစိတ်ကိုပြောလိုက်လို့ချင်းညံစိတ်ကမလာတော့လာသေးရဲ့ဒနာစိတ်ပြောလိုက်လို့ချင်းဟောတာဒနာစိတ်ပဲဒနာစိတ်ဆိုတာဖြင့်ဒနာဆိုတာအမိုင်မဲအမိုင်မဲစိတ်ဆိုလို့ချင်းဖြင့်အမောင်မဲတာဖြစ်မှာပဲအမိုင်မဲကစိတ်တာကအမောင်မဲဝတ္ထုပစ္စည်းစိတ်အမှန်ကတော့ဖြူစင်စိတ်သဘောကျအဲ့ဒီကဲတော့သိထားတော့မှဩတို့ဟာနားယံသွားတာလားအမြင်မှန်ရတာလားဆိုတာနှစ်ချက်ခွဲခင်ဗျားတို့ကဝေဖန်ပါဘုရားတို့နားယံသွားလို့ဒါတွေမကြိုက်တာလားတို့ကိုကခန္ဓာကိုယ်ရှုကြည့်လို့အမြင်မှန်ရလို့လားဆိုတာကိုယ့်အကူဝေဖန်ကြည့်ပါအဲ့ဒါပေါ်လာတာပဲတကောင်ပေါ်ပြီပေါ်ပါတချို့ကတော့မသိသေးတော့တို့ကနားယံသွားလို့ဟေးဆရာဘုန်းကြီးကနားရတာနားယံသွားလို့ဒါတွေနားထောင်လို့မဖြစ်ဘူးလို့ခင်ဗျားတို့ကသံဉာဏ်လေးဖြစ်နေတယ်။ညာကိုကမကြိုက်ဘူး။နားရင်သွားလို့မဟုတ်ဘူး။ညာကိုကမကြိုက်ဘူး။အသေးသေးထပ်သေးလာရမှာကိုခင်ဗျားတို့ကြိုက်တယ်နေ။ဥပမာမကြိုက်ပါဘူးဆိုရင်ညာကမကြိုက်ဘူး။အသေးအပါသစ္စာ။ဒုက္ခသစ္စာကိုမကြိုက်ဘူးဆိုတဲ့ကဒုက္ခသစ္စာကိုညာနဲ့မှမြင်လို့မကြိုက်ဘူး။မကြိုက်တာဒီညာပဲ။သဘောကျ?အဲ့ဒါနားရင်သွားတာလားတဲ့ဒကာဓမ္မတို့ညံပြောင်းသွားတာလားဆိုတာစဉ်းစားကြည့်။အဲကမ္မတက္ကဒသမာဓိရှိကျော်လွန်ပြီးတကကမ္မတက္ကဒသမာဓိကံကံကျိုးယုံကြည်တဲ့သမာဓိရှိကျော်လွန်သွား။ရှင်းမလား။ကံကံကျိုးယုံကြည်တဲ့သမာဓိရှိကျော်လွန်သွားပြီးတကလားသစ္စာအနုလောမိကသမာဓိရှိရောက်သွားပြီ။ဒါသေးသေးချာချာမှတ်ပါကံကံရေကျိုးယုံကြည်တဲ့တမာရိတိကိုကြော်လွန်သွားပြီ။တပည့်ကြသစ္စာနဲ့ဆရောတဲ့တမာရိတိဘက်သို့မိမိညာပြောင်းသွားပြီဆိုတော့တကယ်တက်တကောင်သိချင်မှားဒါဒီနေ့ဒကာဓမ္မတွေသိတဲ့အတိုင်းဟာအလွန်ရေးကြည့်ပြောနေတဲ့စကားပဲဆိုတော့မှတ်ရပါဘူး။ရေးမကြည့်ဘူးလား။ရေးပါဘူး။ကိုညံဘယ်လိုပြောင်းသွားတယ်ဆိုတာအရင်ကတော့ကံကံကျိုးယုံကြည်ရတယ်ဥမာပန်းဘွယ်လှလှရလိုက်တယ်နောက်ဘွယ်နတ်လှလှဖြစ်မယ်ဆိုတော့သမတရသမားလေးကြီးမှန်းနေတာပဲကောင်းလာလို့ကောင်းရုပ်ပေးတယ်ဆိုတော့မှန်းနေတာမှန်ပါဘူးမှန်ပါပါအဲ့ဒီမှန်တာကိုအခုကမကြိုက်ဘူးမကြိုက်တော့ဘူးလေရတိညာအောက်တန်းညာကမ္မတရသမားလေးကြီးဆိုတော့ဥပုံငါးရံအပေါ်ဆုံးတက်ကိုဗျာဒါကြတဲ့ဒီတိုင်းမနေဘူးလားအောက်တန်းရမလားမကြောက်ဘူးလားအခုတော့သစ္စာအနုလောမိကသမာဓိတိပဲကူးသွားသစ္စာမြင်တဲ့သမာဓိရှိပဲကူးသွားရိမ့်မိဗလားတခါကျဘယ်ဘက်ကူးသွားအားလုံးကဓမ္မတွေဘယ်ဘက်ကူးကြပါလဲအင်းနတ်ဖြစ်ရတယ်ဒုက္ခသစ္စာပဲယမဖြစ်ရတာအသက်တန်းကရှည်ပါပြီနဲ့ဆိုတော့ရှင်းရတယ်လို့ချိန်ပါအခုတော့ဒုက္ခရှည်တာကိုဘယ်သူချိန်ဦးမလဲဒုက္ခတူတာချိန်တယ်သဘောကျအဲ့တော့ဒဂမတက္ကဒသမာဓိတိလွန်မြောက်ပြီးတဲ့ကာလသစ္စာနုလောမိကသမာဓိတိပဲဓာရီရောက်သွားပြီဆိုတော့လည်းကိုယ့်ဟာကိုယ်သိတယ်မှန်ပါဗျာဒါကောင်ကဆုံးဖြတ်ချက်ချနိုင်မလားမှန်ပါဗျာဒါကုတ်အဲနားရံသွားတာလားညံပြောင်းသွားတာလားဓာရီဝေဖန်ကြည့်ကြတယ်မှန်ပါဗျာညံပြောင်းသွားတာဆိုတော့ပေါ်ရင်မဟုတ်လားမှန်ပါဗျာအဲ့တော့ခင်ဗျားတို့မတ်တက်တယ်ဆင်မှလည်းညံပြောင်းတာမှန်ပါဗျာဖြစ်ဖြစ်နည်းနည်းညံလဲတပြုတ်ဖြစ်ပြမုန်းနဲ့ညာဆိုတော့ညံပြောင်းသွားဖြစ်ပြဒုက္ခလိုပိုင်းခြားသွားတာကိုအဲ့ဒီညံပြောင်းသွားတာမှတ်ရမှာဒါကညံစဉ်ညံစဉ်ဆိုတာဓမ္မတွေရိပ်ပြီမလားညံတော့ကညံလားဟုတ်လားအမတန်လုံးနဲ့ညံတစ်ခုဒီကားလို့ဆိုလို့ရှိရင်ပြင်ညံလားစက်တက်လာညံလားစက်ကအထက်စက်တက်သွားတာကိုညံစဉ်ခေါ်တာပဲရှင်းမလားအခုမနာရမပြုတာအင်းဘယ်လိုဖြစ်နေကြတယ်ဆိုတာတို့နားပြောင်းတယ်လို့ဆိုတာပြောပြောရင်မပြောင်းနိုင်ညံကိုကမကြိုက်တော့မှန်ပါဗျာရေးမိဗလားအဲ့ဒါကြောင့်ကိုရေးကိုအသိဆုံးမှန်ပါဗျာတကယ်ကြောင့်ညံပြောင်းတာလားနားပြောင်းတာလားမှန်ပါဗျာ
ညံပြောင်းတာနားကဒီနားပေါ့ဗျာဘာတူးလို့နားကတော့ဘယ်တန်းကြာကြာကြာရုပ်ကျန်းတာပေါ်တဲ့နားကတော့နားထဲမှာညံဘယ်တော့မှမပေါ်ပါဘူးဟောရရောက်ကြည့်တဲ့မှာတန်းညံပေါ်ရတယ်ကမတ္တတညံပေါ်ရတယ်သစ္စာနုမိကညံပေါ်ရတယ်ဆိုတော့ဟရရောက်ကြည့်ပေါ်မှာပေါ်ရတယ်အဲ့ဒီအပေါ်မှာဟရရောက်ကြည့်ပေါ်မှာပြောင်းသွားတယ်ဒါကြောင့်နားပြောင်းတာမဟုတ်ဘူးညံပြောင်းတာလို့ဆုံးဖြတ်ချက်ချာသဘောပါဗလားကဲဒါဖြင့်သူတစ်ပါးစကားရုပ်လျာအကြောင်းမရှိတော့ဘူးနော်လွန်မြောက်သွားပြီဒါလေးပြောတဲ့ညာနဲ့မှားကြရှိသေးလားအဲမရှိတော့ဘူးဆိုတော့ဩဒါသာသနာတော်မှာမြဲသွားပြီလို့ဘုရားကဆုံးဖြတ်ချက်ချလိုက်ကဲဒါဖြင့်သူတိမပဲဆက်ကြပါလို့တရားဓမ္မတို့သူတိမသူတိမပြပိုက်ကတရားခိုးလာတာဆိုတာလည်းတရားဓမ္မတွေသိပြီနော်တရားကိုလာလို့သွားမေးတဲ့အခါမလျန်တာတွေပဲသွားမေးမိရဲ့ကျုံ။ယန္တာတွေကရှင်များတို့မြေရှုမိုးပြန်နိုင်လားသူကပြဿနာတွေကြားပါရလားဆိုတော့သူကသမထလမ်းမေးတယ်။ယန္တာတွေကဝိပဿနာလမ်းကယန္တာချက်။သူကဗာမေးတယ်။ဘုကဝိပဿနာလမ်းကယန္တာချက်။ပုဂ္ဂိုလ်တော်တွေကသမထမပါဘဲနဲ့ယန္တာချက်။သူကမေးတာကဗာမေးပါလားသမထလမ်းမေးတာတော့ဟိုးဟိုကိုယ်တော်ရန်တာတွေကသူဒီငါငါတို့ပညာဆိုတဲ့ဝိပဿနာနဲ့ကိလေသာတွေချုပ်ဆုံးပြီးတဲ့ကာလကွာဒီဖြစ်ရောက်လာပါတယ်လို့ပြောတော့သူနားလည်သေးရဲ့မလားရတန်းလေခြင်းလည်းမလဲခြင်းနေကွာတို့တော့ဖြင့်ဝိပဿနာနဲ့မဉဏ်ဖွဉဏ်ရပြီးနိဗ္ဗာန်မြင်ခဲ့တာပဲသမထမပါဘူးကွာသဘောကျဒီလိုပြောလာရင်ဒီကလာသူစိတ်ထဲမကျေနပ်တာနဲ့ဘုရားရှိသွားပြန်တော့လေဘုရားကသူဒီမှာဟုတ်ကိုယ်တော်ကြီးပြောတဲ့ဥစ္စာမှန်တော်မင်းသေးချာချာမှတ်တာငါပြောလိုက်မယ်ဆိုပြီးကလာကိုယ်တော်ကြီးကပဲထောက်ခံကြရှင်းဥစွာပုပ္ပိသောသူဒီမှာဓမ္မဒိဋ္ဌိဉာဏ်နာပိဿာနိဗ္ဗာန်ဉာဏ်နာသူဒီမှာပြပိုက်ရှင်းဥစွာဥပဒနာဉာဏ်ရတယ်ကွာဖြစ်ပြနေတဲ့ဉာဏ်ရတယ်ဖြစ်ပြမုန်းတဲ့ဉာဏ်ရတယ်ကွာကြရနိဗ္ဗာန်မြင်တဲ့ဉာဏ်ရတယ်กว่าဟိုကိုယ်တော်တွေကဒါပဲဆိုတော့ရှင်းမလဲဘူးရှင်းပါပါရှင်းကဥပါဒနာဉာဏ်တစ်ခုနောက်ကမဉာဏ်တစ်ခုနဲ့ရဟန္တာဖြစ်လာကြတာกว่าသမထမပါဘူးกว่าဒီလိုပြောလိုက်နော်ဒါနဲ့သူကမကျင့်တော့ရှင်ဗျာတဲ့ရှင်ဗျာပြောတော်မူတာလဲဘုရားကိုယ်တိုင်ကပြောတော်မူတာလဲရှင်းပါသေးတယ်တတိတော်နားမလဲပဲဖြစ်နေပါလေဆိုတော့ဘုရားမင်းနားလဲရင်လဲမလဲရင်နေတော့กว่าဘုရားဒီတိုင်းပြောတယ်မင်းနားလည်းကျန်လည်းလဲတော့မလဲကျန်လည်းနေတော့တဲ့နာဘုရားသာသနာတော်မှာမဉ္ဇဉ်ဖွဉ္ဇဉ်ရတယ်ဆိုတော့သမထနဲ့သမထဤသမထကအကြောင်းမဉ္ဇဉ်ဖွဉ္ဇဉ်ကအကျိုးလို့ရှိကိုမရှိဘူးกว่าရင်းမိဗလားသမထအကြောင်းမဉ္ဇဉ်ဖွဉ္ဇဉ်ရတယ်သမထကအကြောင်းမဉ္ဇဉ်ဖွဉ္ဇဉ်ကအကျိုးတရားဒီလိုမရှိဘူးတဲ့သမထဤနဲ့အပြိုးလည်းမဟုတ်ဘူးသမထဤအာနိသံသလည်းမဟုတ်ဘူးသမထကြောင့်ဖြစ်စေတာလည်းမဟုတ်ဘူးစင်လေးကငါဖះမှန်ပြောရလို့ရှင်ဝိပဿနာကြောင့်ရတဲ့မဉ္ဉံဖူညာနိဗ္ဗာန်လို့သာမင်းမှားသိချင်တယ်သဘောကျလားဝိပဿနာသမထကြောင့်မဉ္ဉံဖူညာရတာမဟုတ်ဘူးဖះပဲလိုက်နော်ဝိပဿနာကြောင့်မဉ္ဉံဖူညာရတာသူတိမလို့ဖះကဟောလိုက်ဟောလိုက်တဲ့အခါကျတော့သူကဘာမှအခြေခံမပါတဲ့ပုဂ္ဂိုလ်ကြတော့ဒကာအောင်ယုံမှမမယုံနိုင်နဲ့ဘုရားသခင်ကိုရရင်မင်းကိုယ်တိုင်ရှုกว่าဆိုပြီးဘုရားကဘုရားရှိမှာပဲကမ္မဋ္ဌာန်းထိုင်ခိုင်းဘုရားကဟောသူ့ကိုခန္ဓာကိုယ်ကြည့်ခိုင်းပေါ့ဗျာအဲ့ဒီဘုရားရှိမှာပဲသူဒီမှာမင်းဝေဒနာတွေရှိတယ်ဝေဒနာရှိတာရတယ်ဆိုတော့ဒုက္ခဝေဒနာအဲ့ဒီဒုက္ခဝေဒနာအနိစ္စလားအနိစ္စလားမေးတာလေသူဘယ်နဲ့ဖြေအနိစ္စလို့ဖြေတာပဲနဲ့မဖြစ်ပြီပြတာအနိစ္စမဖြေဘာဖြေရမလဲသဘောကျအဲ့ဒီအနိစ္စရောက်သွားတဲ့ဝေဒနာကိုဒုက္ခလို့ဆိုမလားဒုက္ခလို့ဆိုအဲ့ဒီအနိစ္စဒုက္ခဖြစ်သွားတဲ့ဝေဒနာလေးတစ်လုံးကိုပဲတဲ့တရားဓမ္မတို့အိတ္တမမအေသောမတိအေသောမေအတ္တဆိုတဲ့တိုင်းငါကငါငါ့ဥစ္စာလို့ဆိုနိုင်ကြမဆိုနိုင်ဘူးလို့ဆိုတော့တရားရတနာမန္တရိတိသူစိတ်ထဲမှာလဲရှင်းသွားပြီ။ဒါသူမေလို့သူဖြေလိုက်တဲ့အခါကျတော့ခန္ဓာကြီးဖြေလိုက်တယ်။ဒီလိုနဲ့ပဲဝေဒနာတွေမေစိတ်တွေမေစိတ်တွေအကုန်မေးပါဗျာ။ဝိညာဏနိစ္စနိစ္စနဲ့
ဖခင်ကမေးလိုက်တဲ့အခါကျတော့အလုံးစုံကိုခန္ဓာ၅ပါးလှည့်ပြီးမေးလိုက်တဲ့အခါကျဒိဋ္ဌနာကပြစ္ဆုတ်ပံဖြစ်တဲ့တရားတွေလျှောက်ပြီးမေးလိုက်တဲ့အိဋ္ဌာရာအိဋ္ဌာရာခုနကတိုက်ပေါ့ဗျာပြီးတော့မှတကဒီဥစ္စာတွေကွာလို့မင်းသေးချာစဉ်းစားမင်းတဏ္ဍာကိုယ်တော်ကဖြစ်ပြနေတဲ့ဝေဒနာကြည့်ကြည့်စိတ်ကြည့်ကြည့်ဖြစ်ပြနေတာလေတွေဟာတဲ့ဒုက္ခဖြစ်ဒုက္ခဖြစ်တာမှတပါးရှာများတွေ့သေးရလားလို့ကြည့်ခိုင်းတာမှန်ပါဘူးဓမ္မတွေကြည့်တော့ဘာများတွေ့လဲမှန်ပါဘူးဘာတွေ့တော့တွေ့ဒါပဲတွေ့တာသဇံနေရာလုံးနောက်ရေးတွေကြည့်လိုက်ပြန်တော့ဘာတွေတွေ့ခဲ့ရောယခုတည်းရေညာရောက်လာတဲ့ယုံနာလေးတွေကြည့်လိုက်ပြန်တော့ဘာဒုက္ခတစ္ဆာလေးဖြစ်ပြီးဒုက္ခတစ္ဆာပြတ်တာပဲရှိတယ်ဒီပြန်ပါရှိသေးတယ်ဘာမှမရှိတာတွေသူမြင်တော့သောတပန်ဒီသရဂန္တီနာဂန္တီဒုက္ခဒေသပိုင်းခြားပေါ့ဗျာအဲဒုက္ခဒေသပိုင်းခြားတဲ့ဒုက္ခတွေချုပ်ပြီးဒီကလာအင်းသောတပန်ဖြစ်နေနိဗ္ဗာန်မြင်လိုက်အင်းပြန်ပြီးရှုဒုက္ခချုပ်တာမြင်သရဂန္ဖြစ်နေနိဗ္ဗာန်မြင်လိုက်အနာဂန္ဖြစ်နေနိဗ္ဗာန်မြင်လိုက်ရဟန္တာဖြစ်သွားပြီဒါပြန်ဥပဒနာရှိဥပဒနာနဲ့တက်သွားတာသူ့ကိုပဲဥပဒနာနဲ့တက်ခိုင်းမင်းမိလားစသည်ဓမ္မလားဖရာဥပဒနာရဲ့စတာဟဲ့သူတိမဝေဒနာအနိစ္စလားအနိစ္စလားဆိုတော့ဥပဒနာစခိုင်းတယ်မှန်ပါဗျာဟုတ်သူကအနိစ္စပါဗျာအဲ့ဒီအနိစ္စရဲ့ဒုက္ခလားဒုက္ခလားမေးတော့ဒုက္ခပါဖရာလို့ဆိုတော့တရားဝင်စဉ်းစားကြဘယ်ကစမေးတာလဲမှန်ပါဗျာတမထကိုပါသေးရဲ့မှန်ပါဗျာမပါတော့ဘူးဒါနဲ့ဒီလိုမပါအောင်ခန္ဓာငါးပါးရဲ့ရှားအောင်မေးပြီးဒီကလားဖရာကသူရမ်းတာဖြစ်တာမဖြစ်တာအကြက်ခတ်တယ်တခါရရန်နာဖြစ်တဲ့အဖြစ်ကိုအယယုံမယ်ဆိုရန်နာဖြစ်ပြီဆိုတော့ဘုရားကသိမလဲတာရတော့ပြီရန်နာဖြစ်ပြီဟေးသူဒီမှာဇေယမန္နာဟာဘယ်ကလာတာလဲကွာမင်းလေးသူ့ဟာသူချေးလားဇာတိကလာပါလေဘုရားသူ့ဟာသူချေးလားဇာတိဘယ်ကလာတော့ကွာမေးပြန်တဲ့အခါကျလည်းရှင်းတယ်ဒကာဓမ္မတို့ကမ္မဘောကလာတယ်လို့သူကဖြေပြန်တာမှန်လားကမ္မဘောဖြစ်เสียဇာတိကိုအဲ့ဒီကမ္မဘောဘယ်ကလာတုံးဆိုတော့ဥပါဒံကလာပါတယ်ဆရာဥပါဒံဘယ်ကလာတဏှာကလာပါတယ်ဆရာအင်းသူကပရိစ္ဆေသမုပ္ပါပရိလောမဖြေလိုက်တာတကအောင်ကုန်တဲ့ပဲဒိဋ္ဌိပဲနေတုံးကဒါတွေသိပါ့မသိပါဘူးဒါကအရိယာဖြစ်ပြီးမှသိတယ်သိဒါနဲ့ပဲနောက်တကယ်တော့မှရှင်နေမှာဆိုလို့အင်းသင်္ခါရဘယ်ကလာတုံးกว่าအဝိဇ္ဇာကလာပါတယ်ဆရာမဖြစ်ပြန်ပြီတဲ့မယ်ဘုရားသင်္ခါရဖြစ်เสียဝิญญဉ်သင်္ခါရဝိဇ္ဇာဖြစ်เสียသင်္ခါရနဲ့သွားကြိုက်ဒရဏဖြစ်ပြီးတော့အကုန်ပရိစ္ဆေသမုပ္ပါပတိလောမမေးလိုက်ရင်အကုန်အမှန်ကြီးဖြေတာဒါပြန်ကွာဇာတိချုပ်ရင်ဘယ်သူချုပ်လို့မေးတယ်ဇာမရဏချုပ်ပါမယ်ဖေဟာအေးကောင်းတယ်ကောင်းတယ်အဲတကအဲကံချုပ်ရင်တော့ကွာကံချုပ်ရင်လည်းဖေဟာကမ္မဘဝနေရတာဇာတိနေရတော့ဇာတိချုပ်ပါပါဒီလိုကြီးပဲဒါပြန်အဝိဇ္ဇာချုပ်ရင်တော့ကွာအာသင်္ခါရလည်းချုပ်ပါလေခင်ဗျာနှုတ်မင်းဓာရီငကူကသိတာလားအခုမှသိတာလားအခုပဲသိပါလေခင်ဗျာပဲဒီလိုပဲနေတဲ့ကွာတခါကျဲဓာရီပဲသိသိနိုင်မှာဒါသူဘုရားကလာရှိွေးလေရဟန္တာဖြစ်မှာဖြေတဲ့ဖြေတယ်ဂိုင်းဒါပြန်မင်းလေကားလို့ရှင်ပြန်ခုအဖြေတွေအကုန်စုံပြီးရဟန္တာဖြစ်လို့အကုန်လည်းဖြေနိုင်ပြီဆိုတော့ခင်ဗျာကဝန်းနဲ့ကသိသိတဲ့ခါကျတော့ဂိုင်းမင်းလည်းတော့ကွာမင်းကောင်းငင်လေပြန်စမ်းခိုင်းမြေရှုံးနေရလားမေးပြန်တာပဲပုံမင်းနဲ့ဖို့ချီပေါ့ရကောင်းငင်ပြန်နေလားမြေရှုံးနေရလားမြောက်ကျောင်းကပြောတဲ့အတိုင်းမင်းဒီကနားထောင်လို့ရရဲ့လားအဲမြို့တော်မှာရှိတဲ့သဲတွေကိုမင်းမြင်နိုင်ရဲ့လားဆိုတော့ तू ဟာသူ့ဇာတ်ထုတ်ပေါ်ကုန်ဒါကဝိပဿနာလမ်းကနေတက်တဲ့ရဟန်းသောတာပန်သရဂံအနာဂံရဟန္တာဘူးဗျာသမထပါသေးတာသူကိုယ်တိုင်ကိုယ်ပဲတခါလဲဘုရားကရှေ့ရင်ဝိပဿနာလမ်းကနေတက်ဖို့ရတက်ဖို့အစဉ်တိုင်းဘုရားကဟောပြီးသူလည်းတက်သွားတယ်ဆိုတာတခါကျော်မထင်ရှားဘူးလားသဘောကျသမထပါသေးလားအဲ့ဒါကြောင့်ခုနကတည်းကမှငါဘုရားသာသနာတော်မှာသမထကြောင့်ဖြစ်တဲ့မဉ္ဇဉ်ဖွဉ္ဇဉ်မရှိဘူးကွာ
ဝိပဿနာကြောင့်သာဖြစ်တဲ့ဥပဒနာရှည်သွားရှိမှမဉဏ်ပညာရနိုင်လေกว่าအဲ့ဒါသူတိမှာသေချာမှားလို့ဇက်ကပြောခဲ့ဘူးလားအဲ့ဒါသဘောကျအဲ့ဒါကြောင့်ဒီဃာဓမ္မတွေကဖြစ်ပြကလာစလုံယုံမယ်ဆိုတာကကျေနပ်ဝေဒနာချက်တွေကဝေဒနာဖြစ်ပြကုန်အတွေ့အောင်ရှိုံမယ်စိတ်ရှိတဲ့ပုဂ္ဂိုလ်ကရုပ်ရှိတဲ့ပုဂ္ဂိုလ်ကသစ္စာရှိတဲ့ပုဂ္ဂိုလ်ကသစ္စာတွေဘယ်တရားမှသူဖြစ်ပြမြင်ပြီးတာရုပ်မြင်သစ္စာရှိတဲ့ပုဂ္ဂိုလ်ကတော့အလုံးစုံတရားကိုဖြစ်ဒုက္ခပြဒုက္ခမြင်ဖို့ပဲသစ္စာရှိတဲ့ပုဂ္ဂိုလ်ကအလုံးစုံတရားတွေကိုဘာလို့ရှိရမလဲပြဒုက္ခပြဒုက္ခမြင်ဖို့ပဲဒါပဲရည်ကြည့်နောက်ပြဒုက္ခပြဒုက္ခမဟုတ်ပြဒုက္ခပြဒုက္ခဆုံးဖို့ဗျာအဲ့ဒီရင်သုတိမကိုခေါင်းကပရိစ္ဆေသမုပ္ပါအနုလောမပတိလောမမေးလိုက်တဲ့အခါအမှန်ကြီးချွတ်မလာဘူးလားအဲပရိလောမပြောင်းပြန်ပြန်မေးလဲမှန်တာပဲဖြေတယ်နော်အဲချုပ်တာမေးလိုက်လဲအမှန်ပဲဖြေသဘောကျအဲ့တော့ကွာတော့မင်းစဉ်းစားကြည့်ပါလားတဲ့ဇာတိဖြစ်လို့ရှိရင်ဇာမရဏဖြစ်တာပဲဇာတိချုပ်ရအဲဒါရီစဉ်းရပဲဆိုတော့မင်းကသိနေပြီတဲ့ဇာတိဖြစ်ရင်ဇာမရဏဖြစ်တယ်ဆိုတော့မင်းသိတယ်ဇာတိချုပ်ရင်ဇာမရဏချုပ်တယ်ဆိုတော့နိရောဓကိုလည်းမင်းသိတယ်မင်းသိတော့မင်းသိကားလဲဆိုရင်အခုထက်တန်းရမ်းတာဖြစ်သွားပြီကဲကောင်းရင်ပြနိုင်ရဲ့လားမြည်ရှုနိုင်ရဲ့လားမေးတယ်ဘယ်နဲ့ဖြေသူသမထာနဲ့တက်လာလားဥပဒနာနဲ့တက်လာတယ်လားဥပဒနာနဲ့တက်လာတော့ဒီတယ်မဒကာကျော်ရေသူတိမသံဝေကရသာဝေယယာပြိတ္တကလာလာတယ်တရားဓမ္မတို့ဩငါနဲ့တရားကိုလာတာအခုတော့ဖြင့်ရဟန္တာဖြင့်ငါအမှားနဲ့ကြီးလိုက်ရရင်လို့သူစိတ်ထဲတခါတော့ပေါ်လာငကိုရည်ရွယ်ချက်ကကောင်းရလားမှန်ပါဗျာအဖြစ်ကတော့ကောင်းသွားမှန်ပါရည်ရွယ်ချက်ကတော့အတော်ဆိုးဆိုးနဲ့လာခဲ့တာတရားကျွယ်မှန်ပါဗျာတရားခိုးမလို့လာတာမှန်ပါဗျာတရားတွေဘုရားကြီးကနေတွေခိုးခိုးပြိတ္တကလာဒိဋ္ဌိတွေပြန်သင်ဖို့ချသူတို့တရားနဲ့တရားရထားတဲ့တရားနဲ့ရောပြီးကလည်းဓမ္မတွေဟောဟောပြီးလက်သဘကပေါအောင်လို့ဒါကြောင့်ဒီဒီရွေချက်ကြီးနဲ့လာခဲ့တယ်ဆိုတော့ဓမ္မတွေသိပြီးသားအခုတော့မှန်မှန်သိပြီးကလည်းဓကအုံးကြီးသူ့ဟာသူမရှိနိုင်မကယ်နိုင်ဖြင့်အဲ့ဒီတည်းမှာဘုရားသခင်ကိုရမေကြီးရှေ့မှာဘုရားသခင်ကိုရမေကြီးရှေ့ဘုံကိုလက်နဲ့သွားနှိပ်အရှင်ဘုရားတပည့်တော်ပြေးတဲ့ပြေခံပါတော့မငွေရွေချက်တော့ဆိုးပါတယ်ပြောတာရင်းမိဗလားငကိုရည်ရချက်ကတရားကျော်မဆိုးဘူးလားငကိုရည်ရချက်ကတရားခိုးဖို့လာတာတက်တက်သဘောကျငကိုရည်ရချက်ကဘယ်လိုပါလဲတရားခိုးမလို့လာတဲ့သူတိမပရဝေဆိုတာနိဒာနဘကတန်ရုပ်ပါဠိတော်လို့မှတ်ချက်ဘုရားကိုယ်တိုင်ကိုပဲအစကမြင်တယ်ဆိုတာလည်းခင်ဗျားတို့သင်ရှားခဲ့ပါရှင်ရဏသွားအတုံးကရှင်ရဏကတော့ငါတော့မသိဘူးလို့ဆိုတာအဲဒိဋ္ဌိတယ်နဲ့ခေါင်းဆောင်ခေါင်းဆောင်ကသာသနာတော်ကြီးညူပါတယ်ရောင်းဖို့ပြရည်ဆိုတော့ခက်တယ်ဆိုပြီးဘုရားတော်ပြန်အကျိုးကြောင့်ကုန်ပြီမှာပဲဆိုပြီးကဘုရားရှိခိုးတော့ဘုရားကတရားခိုးလာတယ်လည်းသူသိအခိုးရမတန်နဲ့ရဟန္တာဖြစ်လိမ့်မယ်ဆိုတော့သိလို့ပဲသင်္ကန်းဝခိုင်းတာဘာနဲ့မလို့ရှင်လက်မခံနဲ့ပြောမှာပေါ့ဟုတ်ဘူးလားအဲဒီလောက်တောင်ရှိရေးနောက်ရေးကိုမြင်တဲ့ပုဂ္ဂိုလ်ကြီးကငါဗျာသာရဏတော်မှာတမထရေကားလေးဆိုလို့ရှိရင်မဉ္ဇဏ်ဖုန်ညာအကျိုးမဟုတ်ပါဘူးကွာမဉ္ဇဏ်ဖုန်ညာရောက်ချောင်းမဟုတ်ပါဘူးတဲ့ဝိပဿနာဒေသလည်းမဉ္ဇဏ်ဖုန်ညာရောက်ချောင်းပါလို့သေချာသူပြောတာမှန်ပါဗျာသဘောကျကြီးခင်ဗျားတို့ရှင်းတဲ့ရှင်းအောင်ပြောကြပါလို့ဆိုတော့ဒေဝီလယသေကြီးဆိုတော့တကယ်သိချာဘူးလေမှန်ပါဗျာကြားဘူးလားမှန်ပါဗျာသုဒ္ဓနာမေရမယာတို့အိမ်မှာနေရင်ကောင်းငင်ကလာပြိတ္တကလာဆွန်းဆန်းနေတဲ့ယတိကြီးသမထကြောင့်ဖြစ်နေတာဆိုမသိကြဘူးလားအဲ့ဒါဘုရားတော်ကငွေဖွားလာတဲ့အခါမှာငိုလဲငိုရည်လဲရည်ဟင်အဲငါဖြစ်မှားပြီသမထလူကြီးကြည့်ကြခန္ဓာဆိုလောက်တန်နေဒီကလေးကလည်းအဲသက်30မှယတိဘုရားဖြစ်ရမင်္ဂရတိမာကနောက်၃လနဲ့တည်မယ်ဆိုပြီးကြလားအသေးစောလို့မူရကတမျိုးနော်ဤတော်ကတည်းကလေးဧကမသစ္စာဧဘတရားတွေတိုင်းပြည်လက်ဟောပြီးအကုန်ကျွတ်တန်းဝင်ရတော့မယ်ဆိုင်ရာတွေဖြင့်ဆိုတော့ဝန်သာရံလို့လည်းရည်တယ်ဒီထဲကကမ္မရာငိုရဲရှင်းနေနေတယ်ဆိုတော့ပေါ်လာဘူးနောက်ကြတော့အာလာယဥဒကရဲ့ရှင်မှာဘုရားတမထသွားမတင်ရဘူးလေ
အဲ့ဒီတော့တောထွက်စားရှိသေးတယ်ဆိုတော့ဒကာရမကငဘောရှိနေနေတယ်တရားဆိုတော့မသေးကြဘူးလားနောက်ဘယ်ရောက်ဖြစ်တဲ့ခါကျတော့အလားရဟောမဲ့ကျန်တော့လေအင်းကဘာပေါင်း၄000ငါးတော့ဓမ္မပြေမှာသွားနေတယ်လို့အသေးစောနေလို့ဩရှုံကြီးကြီးရှုံမကွာသစ္စာလေးပါးတရားဟောလိုက်ရင်ဒီလိုပုဂ္ဂိုလ်တွေချက်ချင်းကျော့ပေါ်ကွာအခုပြန်ရှုံကြီးရှုံမကွာလို့ဆိုရှုံနေသေးပဲဒကာအောင်ထက်မထက်ဘူးလားတကယ်အလောရမဟောရလို့ရှင်ဥရကဟောမယ်လို့စဉ်းစားပြန်တယ်လေမင်းဘုရားဖြစ်တာကနောက်တည့်ရနောက်ကြတာသေကတည့်ရဥသွားတာနဲ့အာရှုံမြန်ပြီလေလို့ပဲမအော်ဘူးရဘုရားကအဲ့ဒါလေးတော့ကြည့်တဲ့အခါကျတော့တကယ်ဓမ္မတို့သာသနာ့ဘာတရားဆိုတာလဲတာသာသနာ့မအဲ့ဒီမှာစမှမစသေးဘူးစရလားမစရဘူးသာသနာ့ပြုစတာကဟိုရတာတဲ့လူစုတွေနဲ့ထွက်ပြီးဘုရားပြင်ဆွဲကြီးတွေနဲ့ရတာတွေနဲ့တွဲပြီးတော့မှနှစ်ပါးတွေနှစ်ပါးတွေတကယ်အုံးကြီးသာသနာ့ပြုတွေ့ရတာအဲ့ဒီကြမှာစရမဟုတ်လားကဲသာသနာမရှိခင်ကတရားဆိုတာပေါ်လာဗလားအဲ့ဒါကြောင့်တဲ့မြတ်သမထ40တွေဟောရတာဘယ်နဲ့ကြောင့်ပါလိမ့်လို့ဟောရလေမလေးကဘုရားအကုန်ရှင်သိလို့အကုန်ရှင်ပြောတာတပည့်ကျဘယ်လိုကြောင့်ပါမြတ်ဘုရားကမသိဘူးလို့ဆွဲချက်ပြောမှခင်ဗျားတို့မတင်ပေဘူးလားအဲ့တော့အကုန်ရှင်သိလို့အကုန်ရှင်သိကြောင်းတောင်းခံတာလို့မှတ်ပါအခုဘုန်းကြီးတို့ပဲနေတယ်ဥပဒနာကဒကာဓမ္မတွေသိတဲ့သာသနာ့ဝင်မှုကြီးကြီးကိုလေးစားပြီးပေးနေတာညမို့ဒီပါဇက်ကိုကမထွက်နိုင်ဘူးထွက်နိုင်မှာခင်ဗျားတို့နားကတော့ပင်ကိုကဘာမှမပါလို့ထောင်မိထောင်ရထောင်နေမှာဆိုတာရှိပါသေးတော့ဒီပါဇက်ကမထွက်နိုင်သဘောကျဒါကြောင့်တမထလုံးဝမပါဘူးလားမေးတော့မဂ္ဂင်၅ပါးထဲမှာတမထမဂ္ဂင်ကဘယ်လောက်ပါသွားအဲအထူးတည်းလဲအာမထုတ်ခင်းနဲ့ပါသွားတယ်သမထာရှင်းရလားဘယ်လိုပါလိမ့်ကဒါတော့ရေယူလို့ခွက်ပါလာတာရေယူခဲ့ဆိုတော့ဒီတိုင်းယူလို့မရတော့ခွက်တော့ပါမှာပဲမင်းခွက်ချင်းနဲ့ယူရမလားလို့ပြစ်တင်တော့မဖြစ်ပြီဘူးပေါ့ရေယူတာခွက်နဲ့ယူခဲ့မှရေပါမှာကိုဒီမှာလဲဒုနည်းတူပဲတဲ့ဒကာရမတို့ပညာတော့ကနေလိုက်လာတဲ့သမထကိုတော့ဖြင့်ဒါပြည့်စုံစရာလူသေးလားသူအထူးတည်းကသူကစတယ်တော့ဟုတ်သေးရဲ့အဲဖြစ်ဖြစ်ရှိလိုက်တဲ့ကသူအကူညီပေးတာပဲဆိုတော့မှတ်ထားကြလားသဘောပါအဲဒီမှာသူဒီမှာဒီကားလို့ဆိုရင်သူဒီဒုက္ခဝိပဿကရဟန္တာဖြစ်တယ်ဒုက္ခဝိပဿကဆိုတဲ့ဆရာကဒုက္ခဆိုတာကဈာမပါဘူးဝိပဿကဆိုတာကဥပဒနာရှိသာအစေးချောက်ပြီးတကယ်လားဝိပဿနာတက်တဲ့နဲ့တက်သွားတဲ့ယန္တာလို့ဆိုတာသူမေးလို့ကယန္တာတွေလည်းအဲ့ဒါသူကိုယ်ကယန္တာဖြစ်တော့ကောဒီတိုင်းပဲဇံပါသေးရမပါကြောင့်ဘုရားမင်းကောင်းနေပြန်နေလားမြေရှုနေရလားရေပေါ်သွားနေလားမြေထဲရှုနေရလားမေးဘူးလားအဲ့ဒီမေးလိုက်တော့မှငါမာကြီးမာကြီးကုတောင်းခန္ဓာပဲအဲ့ဒါမှဘုရားရှင်ကိုရမရှင်မိုးနှိပ်ပြီးကြလားရှင်ပြပေးတဲ့ပြစ်ကိုတပိတော့အကုန်ခံမတော့မယ်တပိတော့ဖြင့်မှားလိုက်တဲ့ဖြစ်ချင်းလွန်သွားပြီငဘိုးကြီးရဲ့ချက်ကအမှန်တန်ဆိုးတဲ့ရည်ရဲ့ချက်ပါဘုရားတပိတော့မှားတဲ့ပြစ်သိခံပါဆိုတော့အေးမှားတဲ့ပြစ်ကိုမှားတာမင်းသိခံပါဆိုတော့တွေ့သူကလည်းရှင်ပြီးတာပဲမင်းကလည်းနောက်ဒါမျိုးဖြစ်ဖို့ကိုဘိဆိုင်ဆိုတာအခြေတင်ပြောရမယ်တရားမှုပြောတာသင်သေးတော့ဒီရဏဖြစ်ပြီးဒီမှားမျိုးတော့မလာတော့ပါဘူးစကားကိုသုံးရတာဆိုတာသဘောကျဒါပြန်ကြရည်မင်းညာဘုရားအလုပ်ဟာဖြင့်ဥပဒနာရှည်သွားဆိုတာပေါ်လာဗလားအဲ့တော့ဥပဒနာရှည်သွားဆိုတော့ဒကာရမလေးတမာရိတိဟောဒီကစိတ်ရှုရှုဝေဒနာရှုရှုရှေ့ကထားကြတာပေါ့ဒကာရမလေးနော်ကြိုက်တာရှုပါတခုခုတမာရိတိဆိုတာကအမှန်ကန်မြန်လားသမသင်္ကပ္ပကဘာနဲ့တူဆုံးဆိုတော့မျက်လုံးဝဲတဲ့ပုဂ္ဂိုလ်မှာမျက်မှန်တရမျက်မှန်ရောက်မြင်တာလားလို့မေးတော့မျက်လုံးကနေလည်းမမြင်ပါဘူးအဲ့ဒါမျက်မှန်ကအခုညီပေါ့ဗျာတင်းတင်းမြင်တာကတော့ဖြင့်မျက်လုံးကအဲ့ဒါသမသင်္ကပ္ပကမျက်မှန်နဲ့တူသမရိတိကမျက်လုံးနဲ့တူတပည့်ရအဲ့ဒါဒီနှစ်ခုကတော့ကင်းလို့ဖြစ်ပါဒါကြောင့်သူတို့နှစ်ခုကိုပညာမဲ့ကန်နှစ်ပါးလို့ဘုရားသခင်ကိုရောမြတ်ကြီးကခေါ်လိုက်ရင်းမိလားတမာရိတိတမာသင်္ကပ္ပဘာပါလိုက်အဲဒီယုံနာဓမ္မလေးတွေကအမှန်တန်သိနေတာဘူးဗျာအမှန်တန်သိနေတာလေးတွေဖြစ်ပြနေတယ်ဆိုတော့တမာရိတမာသင်္ကပ္ပမျက်မှန်ကောင်းမှမပိုင်ရင်တော့တမာရိတိမျက်လုံးကသူကြီးတက်တယ်မစွမ်းနိုင်ဘူး
မစွမ်းနိုင်တဲ့သမာသင်္ကပ္ပမျက်မှန်တက်ပြီးကြတော့သမာဓိဉာဏ်လုံးနဲ့ကြည့်ရကြည့်လိုက်တဲ့အခါကျတော့ဖြစ်တာလေးတွေပြက်တာလေးတွေဒါကတည်းမြင်လာရိမ့်မရဘူးလားသမာသင်္ကပ္ပဘာနဲ့တူလို့သမာဓိဋ္ဌိကအဲမျက်လုံးနဲ့မျက်မှန်ပေါင်းလိုက်ပြီးဆုံးမဖြစ်ဒဂရမတို့မျက်မွဲတဲ့ပုဂ္ဂိုလ်များမှတစ်ခုပေါင်းရတာထုံးစံမှမဟုတ်လားတကယ်ပင်ကိုကမွဲရကန်းလာတဲ့ပုဂ္ဂိုလ်ကြတော့ဘယ်လိုမျက်မှန်ကြီးကတက်တယ်မရပါဘူးအဲ့ဒါမျက်မှန်ကအကူကြီးသဘောကျမျက်မှန်နဲ့ကင်းလို့ရှိရင်လည်းမျက်လုံးကဒဂရမတို့သူသေးသေးတင်တင်ဖြစ်နေတော့မမြင်နိုင်ကြဘူးမျက်မှန်အကူကြီးပေးရတယ်ဆိုတာလည်းသဘောကျတော့အော်မျက်မှန်နဲ့မျက်လုံးကတော့ဖြစ်မကင်းရမကင်းကြောင်းပဲဆိုတော့ပေါ်လာပါဒါကြောင့်သူတို့နှစ်ခုကိုဖះကပညာမဲ့ခင်กว่าပညာမဲ့ခင်กว่าဆိုဒီကပညာကတော့တစ်လုံးပဲပါဘာလဲပါနေတော့ပညာအကူကြီးပေးနေတဲ့ပညာမှာသူမပိုင်အောင်ပြီးလို့သမာသင်္ကပ္ပထဲရမထဲရဘူးဒါဖြင့်ဒီနှစ်ခုကိုဗာမဲ့ခင်ခေါ်ကြဒါရင်ပညာမဲ့ခင်ကဘယ်နှပါပါလဲကောင်းပြီဒါဖြင့်ဒီပုဂ္ဂိုလ်ကမျက်မှန်နဲ့မျိုးလုံးကောင်းပြီးဒီကလာနေညာတယ်နောက်ကဟိုနေရာမှာလို့တတိပေးတယ်တတိမှာပါလို့ရှင်လေကြည့်ကျင်နေရကြည့်လိုက်ဟုတ်လားဒီသမားလေးကလည်းဒီဥစ္စာကိုသူ့ကိုတဲ့မပေးလို့ရှင်တယ်ဒီမျိုးလုံးနဲ့မျက်မှန်သမားကဒကာတော်မတို့ငြင်းငြင်းဆင်းဆင်းမြင်မှာမဟုတ်ဘူးသမားလေးကြီးမှလည်းငြင်းငြင်းဆင်းဆင်းမြင်တယ်နောက်ကလည်းဒီနေရာတော်ကြီးဟိုနေဘေးလျှောက်ကြည့်မနေလိုက်ဆိုတော့ဝရိယကလည်းမတွန်းရဘူးလားဒီသမားလေးကြီးသမာသင်္ကပ္ပရှိတဲ့ပုဂ္ဂိုလ်ကိုလေအဲ့တော့ဒီတတိတို့သမားလေးတို့ဝရိယတို့ကလည်းအကူအညီမပေးရဘူးပေးရတော့အဲ့ဒါကိုတော့ဘုရားခင်ကိုရမေရဒါသမာဓိကြီးပဲသမာဓိမဲ့ခင်ပဲသဘောကျသမာဓိမဲ့ခင်ကတတိဝရိယပေါ့ဗျာပတိသမာဓိဝရိယရိပ်မိကြအဲ့ဒါကသမာဓိမဲ့ခင်ဆိုတော့သမာဓိနဲ့ပညာဒကာဓမ္မတို့ကိုကြည့်တဲ့နေရာမှာပေါင်းစုပြီးတဲ့ကာလတယောက်ကခေါင်းနှိမ်ပေးတယောက်ကမရှိအောင်ကိုင်းထားပေါ့ဗျာသဘောကျလောကီဥမာပြောမယ်ဆိုလို့ရှိရင်သမာဓိမဲ့ခင်ကဒီတိုင်းပေါ့ဗျာလူတယောက်ကပန်းမင်ကပန်းကမမိမိဖြစ်နေတယ်။အပေါ်မှာပန်းမင်ပန်းပွင့်ကိုဆွတ်ဖို့ရ။မမိမိဖြစ်နေတော့တယောက်ကကုန်းပြီ။ကုန်းပြီတခါလာပခုံးပေါ်တက်ခိုင်းတယ်တယောက်ကတက်။တက်ပေမဲ့လည်းအောက်ကလူကလည်းတယောက်ချင်းဆိုတော့ငင်းငင်းလေးနေနိုင်ဖို့တဲမလို့။အဲ့ဒီမေးကလူတယောက်ကနေပြီးဒီခါလာဒကာရမတွေငါလက်ကလေးတစ်ခုမြှောက်ပြီးပေးလိုက်တဲ့ခါအဲ့ဒီလက်ကလေးတစ်ခုကိုလည်းအပေါ်တက်တဲ့လူကခိုင်းရတော့နည်းနည်းငြိမ်သွားဘူး။အဲ့ဒါတစ်ဖက်ကနေပြီးအပေါ်မှာရှိတော့ပန်းဆွတ်မယ်ဆိုရင်တော့ပန်းချတော့မယ်ဆိုမှမိခင်ကနောက်၃ခါဝင်လာတယ်မှတ်ရဒုက္ခသစ္စာတော့ဒုက္ခရှိဖဲလို့ညာထဲမှာသိချပေါ်လာတာကတော့မိခင်၃ခါနောက်၃ခါဝင်လာသမာဝါစာသမာကမ္မလသမာဇီဝဆိုတဲ့သီလမိခင်ဝင်လာအဲဒုက္ခပန်းချသစ္စာဆိုင်မှာဒီ၃ခါကဝင်လာအနိစ္စဒုက္ခအနတ္တတော့မဝင်လာသေးဘူးသစ္စာဆိုင်မှာပါတော့သီလမိခင်ဝင်လာတယ်အဲ့ဒါဒီသီလကတော့ပြမဲ့နဲ့တွဲနေတဲ့သီလဖြစ်တော့ကြောင့်မြဲပြီတဲ့ခင်ဗျားတို့ခိုင်းခိုင်းရင်ဆောက်တဲ့ကြားတဲ့သီလကတော့မမြဲသေးဘူးသူကတော့မဲ့နဲ့တွဲတဲ့သီလမျိုးပါတော့အဲ့ဒါကြောင့်သူတို့ကြတော့သတ္တဗန်ဒီတဲ့ကခင်ဗျားတို့ဇိဝိတံသစ္စာမာနောပိသိက္ခာပရာဟာနသစ္စာမိအသက်ဆွညာတော့လဲသီလခိုင်းရင်ထားတဲ့သိက္ခာဘုတော်မစွန့်ပါဘူးပြောဘူးလားအဲ့ဒါသူတို့ပေးတဲ့သီလမျိုးတွေအရိယာများဆောက်တည်တဲ့သီလမျိုးတပည့်ကြအဲ့ဒါခမည်းတော်ဘယ်နှကြောင့်ဒီသီလပေးရတော့ဆိုလို့ရှိရင်ဒီတဲ့သူတော်ကောင်းလူကြီးအော်ငါအသက်ဆုံးပြီးစောက်ကြည့်ရတဲ့သီလပဲဆိုတော့သီလကလည်းကြီးတော့ဘုလုတ်တဲ့လုံမှာတွင်ကြအောင်လို့ဘုရားကတခါပေးကောင်းတယ်ဆိုပြီးဟောထားပြန်တယ်ရိပ်မိဗလားဒါပြန်ကြရမှာဒုက္ခပိုင်ချတဲ့အချိန်မှသီလမဲ့ကံဝင်တယ်ဒုက္ခမပိုင်ချနိုင်သေးရဲ့အဲဒုက္ခလည်းပိုင်ချပြီးပါရောသီလမဲ့ကံလည်းဝင်လာပြီးဒုက္ခချုပ်သွားတော့ဒုက္ခချုပ်သွားနေတယ်ရှင်နေတယ်ဒုက္ခချုပ်တာနိဗ္ဗာန်ဟုတ်လားမဂ္ဂင်၈ပါးကမဉ္ဇဉ်ဒုက္ခချုပ်တာကမဂ္ဂင်၈ပါးပြည့်စွာတာကမဉ္ဇဉ်ပဲဆိုတော့မဲ့ပြီးတော့အဂ္ဂရီကောဆိုမဲ့လဲတင့်နှစ်ဆိုချုပ်ပြီးဖိုးလာတာပဲဖိုးလာတာလည်းခုနကနိဗ္ဗာန်မဲ့မြင်တာပဲဖိုးလည်းတင့်နှစ်ဆိုချုပ်သွားပြီးပြစ္ဆကနာဇောခွန်ချိန်လာတာပဲနောက်ကပြစ္ဆကနာကမှသူလည်းနိဗ္ဗာန်မဲ့မြင်တာပဲနိဗ္ဗာန်သုံးခါမြင်လို့မှတ်ရမယ်ရှင်းမလားရှင်းတော့ပြီနော်ဒါဖြင့်ဒီနေ့ရေးကအားလုံးမှတ်ချင်တာကသမထမပါပဲနဲ့ဝိပဿနာနဲ့နိဗ္ဗာန်ရောက်တာသင်ချားတယ်သဘောကျသောတာပန်လေးအမြင်ကိုရှင်းလင်းပြီးရှင်ဘင်းကပြောခဲ့တယ်ရှင်းတော့ပြီလားကဲယနေ့ဒီရင်တော်ရစို့
င်သွားရတယ်ဟုတ်ပါဘူး။အဲဒီနေ့ဒီရင်သွားရတယ်ဟုတ်ပါဘူး။